ထာဝရဆက်ဆက်ပြည့်နှစ်တကူလာဆန်းရှိရဲ့နှစ်ထောင်စကုပ်ကုနေအေဒီလဆနှစ်ရဲ့မန္တိတိုင်းဒေသကြီးပြည်ဝင်ခရိုင်ပြည်ဝင်မြို့နယ်အောင်ချမ်းသာရွာဓမ္မသာယသာသနာစင်တာကျောင်းနဲ့ဓမ္မရတိမဟာဓမ္မတပါဓမ္မယောင်ကျောင်းတော်ကြီးပြင်ဆင်ခြင်းမှာပြုလုပ်အပ်သည် ရှင်ကုန်မြို့ရှိရန်ကင်းရောက်အောင်လမ်းသွဲ့တော့ဥဖိုးချုပ်ရန်စာကုန်ချုပ်မြင့်တော်မာလီတကယ်သူဝိမာပိသားစုတို့ဤဆောလုံလူတာအတိဂျီဆပ်ကိကြောင်းဆောင်ရှေဇာချအလူတော်မင်္ဂလာခန္ဓာနုမောရဏနဲ့ဩဝါဒတရား ရသဗျာသာသနာတော်မှာသာသနာတော်တည်ထောင်တဲ့အချိန်ကစပြီးတော့ရသဗျာကတကယ်တကယ်မှဒီအလုံးဘယ်သူ့ဘောမှကွန်တုံးဘုံမဖြစ်စေတဲ့သဘောသမုတ်ရှေ့သူတော်စင်ကြီးရဲ့ ပေါ်ပါစွာအသက်မွေးမှုသဘောအဖြစ်ဇန်တနာရီဖြစ်နေစင်တဲ့အပြစာစရာဝတ်စရာနေစရာအဆောင်မကြမ်းမရင်စေဝါဒဆာလို့ဆိုပစ္စည်းလေးပါပစ္စည်းစရာပစ္စယဆရာအထောက်အကူကိုဆိုလိုတယ်ပေါ့အထောက်ပံ့ လူတွေဟာအသက်ရှင်ဖို့အတွက်ထောက်ကူထောက်ပံ့အကြောင်းတရားတွေလိုအပ်တယ်လူတိုင်းလူတိုင်းမှာလူ့ဘဝရလာလို့ရှိရင်စားစရာရှိရမယ်စားစရာစားရမှအသက်ရှင်နိုင်တယ်ဝတ်စရာရှိရမယ်ဝတ်စရာရှိမှတသိဥတုမြတ်တာပြီးအသက်ရှင်နိုင်တယ်နေစရာဆောင်းအောင်ရှိရမယ်နေစရာဆောင်းအောင်ရှိမှဆောင်းအောင်နဲ့နေထိုင်နိုင်မှ သက်ရှိနိုင်တယ်မကြမ်းမပါရင်ဆေးဝါးတက်စားရှိရမယ်လို့အဲ့လိုအထူးသဖြင့်လူသားတွေအသက်ရှိဖို့အတွက်ပစ္စည်းလေးပါအထောက်အထောက်ပံ့လေးမျိုးဒါကတဘာဝအတိုင်းလူတွေဟာအသက်ရှိဖို့နေကြတာဖြစ်တယ်ရဟန်းတော်တွေဟာလည်းပဲ လူသားဘဝကနေပြီးအင်းရာစီးပွားရေးကိုဆွတ်လွတ်ပြီး renounce လုပ်တယ်။ပိုင်ဆိုင်မှုတွေအလုံးဆွတ်လွတ်လိုက်တယ်။ဆွေးနွေးမျိုးတွေကဆွေးနွေးမျိုးတွေကိုဆွတ်လွတ်တယ်အခွင့်အရေးအလုံးဆွတ်လွတ်ပြီးတော့တရားဓမ္မကိုလွတ်လွတ်လပ်လပ်ကျင့်သုံးမှုဆိုပြီး ထွက်ခွာလာကြတယ်အဲ့ဒါကိုစာပေကျမ်းကမှာအဂါရိယဂါရတ္တမအနာဂါရိယပပ္ပစ္စန္တိတို့တို့အဂါရတ္တမဆိုတာမိသားစုဘဝမှာစီးပွားလုပ်ပြီးရှာဖွေစားတောက်ရတဲ့ဘဝလို့အိမ်တို့ဆိုပေမဲ့အိမ်တော်ရေးကိစ္စလို့ဒီလိုတွေပဲရတယ်သို့တော့ဗာသဗျာနဲ့ပုဂ္ဂိုလ်တွေက ခေါင်းကြီးတွေကိုဟောက်စ်လက်လို့ဖတ်တတ်ပြန်တယ်အဲ့ဒါတော့မဟုတ်ဘူးပေါ့နော်ဆိုလိုတာကအဂါရတ္တမအင်ယာတီထောင်လူဖောင်လူဘဝမှာလို့ညမစာအုပ်ဒီမှာတော့ဆရာတော်ကြီးတွေကအဲ့လိုဖတ်တတ်ပြန်ရတယ်ဆိုလိုတဲ့အတိပဲကတော့မိသားစုဘဝမှာနေထိုင်တဲ့အသက်မွေးဝမ်းကြောင်းပြုတဲ့ဘဝ မိသားစုလိုက်ပေါ့အဲ့ဒီဘဝကိုဆွန့်လွတ်လိုက်တာပါမိသားစုဘဝဆိုတာစာဝတ်နေအတွက်ရှာပွေချရမယ်အလုံးလုံးကြရမယ်အဲ့ဒါကိုဒီနေရာမှာအခါရလို့ခေါ်တာအိမ်ကိုပြောတာမဟုတ်ဘူးသူကဆွန့်လွတ်တာကလိုက်တစ်ခုကိုဆွန့်လွတ်လိုက်တယ်ပေါ့အိမ်အောင်တဲ့ဘဝတစ်ခု စီးပွားရှာပြီးတော့စားရတဲ့ဘဝတစ်ခုကိုဆွန့်လွတ်ပြီးတော့အဲ့ဒီစီးပွားဥစ္စာတွေပဲအကြောင်းမ
ကျောင်းကြမဆိုင်တော့ဘဲနဲ့ တရားဓမ္မနဲ့နေထိုင်တဲ့လိုက်ကိုနာဂရိယလို့သူတို့ဆိုလို့ရတယ်။အဲ့တော့နာဂရိယဆိုအိမ်ရှိတဲ့ဘဝကအိမ်မဲတဲ့ဘဝကိုရောက်တယ်လို့ဒီလိုအဓိပ္ပာယ်မျိုးမဟုတ်ဘူးသူက။နော်။စီးပွားရှာပြီးအသက်မွေးတဲ့ဘဝတစ်ခုကိုဆွန့်လွှတ်ပြီးတော့စီးပွားမရှာတော့ဘူး။ရှာရတဲ့မြတ်တာခြေနဲ့မဲ့ဆိုတဲ့ဘဝမျိုးကိုရောက်တာ။အဲ့ဒီဘဝတစ်ခု ခံယူလိုက်တာဟိုဒါရံပြူတယ်လို့ခေါ်တယ်။အဲ့ဒါလို့မြတ်စွာဘုရားကသာသနာပေါင်းဝင်လာတာဖျားကိုယ်တိုင်ကလည်းပဲအလောင်းတော်ဘုရားကသူရရှိတဲ့အခွင့်အရေးအားလုံးကိုဆွန့်လိုက်တာရီနောင်းစ်လုပ်တယ်ခေါ်တယ်။ဘာတွေတုံးဆိုမင်းသားဘုရားသူပန်ဆိုင်တဲ့ပစ္စည်းတွေဆွန့်လိုက်တယ်ဆွေတွေမျိုးတွေကိုဆွန့်တယ်အားလုံးကိုဆွန့်လွှတ်ပြီးတော့သူ့မှာ ခုခေတ်ပြောတဲ့ရိုက်ဆိုတာဘာတစ်ခုမှမရှိတော့ဘူး။ဘုရင်ဖြစ်ခွင့်မင်းသားဖြစ်ခွင့်နန်းတော်ပိုင်ဆိုင်ခွင့်အာနာရှိခွင့်ဆိုတာအဲ့ဒီဟာတွေအကုန်လုံးစွခွင့်ရေးတွေကအလုံးစွန့်ပြီးတော့တရားဓမ္မကျင့်သုံးနေထိုင်မယ်ဆိုတဲ့ဘဝတစ်ခုရွေးချယ်လိုက်တာ။အဲ့ဒါကိုတောထွက်တယ်လို့ခေါ်တာ။သို့သော်လူအများစုကထင်တာတောထဲထွက်တာကိုတောထွက်တယ်လို့ခေါ်တာ။ တော်ရဲထွက်ပြီးတော့တော်ရဲမှာနန်းတော်ကြီးစောင့်နေနေရတာပဲအဲ့ဒါလို့မဟုတ်ဘူးသူက life တစ်ခုကိုဆွန့်လွှတ်ပြီးတော့နောက်ထဘဝတစ်ခုကိုရယူတာကိုဆွန့်လို့ရပေါ့အဲ့ဒါကိုတော်ထွက်တယ်လို့ပြောတာဆွန့်လို့ရင်က renounce လုပ်တာပဲအလုံးကိုခွင့်ရေးဘာမှပိုင်ဆိုင်ခွင့်မရှိတော့ဘူး Tamuru Sabi Jangama Sure Kama Mahantan Boga Kanawa Apanwa Boga Kanawa Mahantanwa Boga Kanawa Adam Apanwa Nyadi Priwutanwa Mahantanwa Nyadi Priwutanwa Sa Nedi Fisi Miyadi Fisi Swim You Atangwaini Alon Sone Nedi Fisi Miyadi Fisi Paisai Nebisiri Alon Sone Bikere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  တာစတင်လာတဲ့အချိန်မှာအဲ့ဒီအချိန်မှာမြတ်စွာဘုရားကရဟန်းတော်တွေကိုစားเสียရအတွက်ပိဏိယလောဘဘောဇနာနေတ္တယပပိစ္ဆာပိဏိယလောဘဆိုတာဟိုရင်ကလောင်းထဲလိုက်တစုံဒီရင်ကလောင်းထဲလိုက်တစုံအဲ့ဒီလိုလူတိုင်းအိမ်တိုင်းအိမ်တိုင်းမှာ ဒီဆုံးတဆုံးစာလေးတွေဟာတော့အပိုရှိနေကြတာပေါ့ဘယ်သူမှဟိုတဆုံးစာမပေးနိုင်တဲ့လူစာမရှိဘူးတယောက်စာတော့ကျွေးချင်မှကျွေးနိုင်မှာတအိမ်တဆုံးเนาะအဲ့ဒါလောက်လေးကတော့လူတိုင်းလူတိုင်းဟာပေးကမ်းနိုင်စွမ်းရှိတယ်ဘုရားဘာသာဝင်ဖြစ်သူရောမဖြစ်သူရောဘယ်သူပဲဖြစ်ဖြစ်အဲ့ဒီ ပုဂ္ဂိုလ်သူမြတ်တွေကိုသူတို့ထုံနှံဆင်လာရကိုရှိန်ကိုအိမ်ရှိရောက်လာပြီဆိုတဲ့အခါမှာပြီးလူလေးရှိတယ်ကိုရှိတာလှူလိုက်ကြတယ်အဲ့ဒီလှူတာတွေကိုစုပေါင်းထားတာကိုပိန်တိယအာလောပါလို့ခေါ်တာနောက်စာပေကျမ်းကနေမှာတော့အဓိပ္ပာယ်တစ်မျိုးနဲ့ဖွင့်ပိန်တာကိုခြေသလုံးကြွက်သားလို့ယူပြီးတော့ခြေသလုံးကြွက်သားကိုအသုံးချပြီးတော့ ဆွမ်းကန်လှဲ့လှဲ့လို့ရတဲ့ဆွမ်းလို့ဒီလိုဆိုလို့ရှိတယ်။မှအဲ့တော့အဓိပ္ပာယ်ပိုရှိတာကတော့ခြေသလုံးကြွက်သားအသုံးချသည်ဖြစ်စေမသုံးချသည်ဖြစ်စေဒါအဓိကမဟုတ်ဘူး။အဲ့တော့အဓိကဘာလို့ဆိုရင်ဟိုအိမ်တစုံဒီအိမ်တစုံရှားသမျှဆွမ်းနေစုပေါင်းထားတဲ့ဆွမ်းသားလေအဓိကလို့ဆိုလို့ပိန်တိယအာလောဘဘောဇနာတစ်လုံးတစ်ဆုပ်စားနိုင်တဲ့အာဟာရကိုအမိပြုပြီးရဟန်းဝယ်ရမယ်ဆို အဲ့တော့စားစရာအတွက်ချက်တစ်စရာပြုတ်စရာမလိုတော့ဘူးရှားပွေးစရာမလိုတော့ဘူးလို့ဆိုလိုတယ်ပေါ့ဘယ်အိမ်သားသွားရရအဲ့ဒီအိမ်ကလူတွေကတစုံတယောက်မှတော့ပို့နေကြတာပဲဖြစ်တယ်ပေါ့အဲ့ဒါကိုလှုပ်ဖို့ဝန်မလေးကြဘူးပေါ့လူတိုင်းလူတိုင်းအဲ့ဒါကိုမိပြုပြီးရန်ပြုတ်ရမယ်လို့မြတ်စွာဘုရားကဒီစားဖို့နေစားစရာနဲ့ပတ်သက်ပြီးတော့လဲနည်းနည်းပိုင်းတစ်ချိန်ပဲ စားဖို့တစ်ချိန်နဲ့စားလို့ရှိရင်လူတွေက
Jama ye tiga le me lu tin, sa ara, la biwa u lu tin. Tegayaro, nane bai, ikapatika lu kore, mane bai nte tepe saraha, jama ye dwe pu kaune sura kaneke, jama ye shuranga chilo lekan la jane, toro miana. Ayam no se luria sadenare pu sanija, pu sani di dweja, kuna siri su dina siri su biroma wecha wu chosanija. Sarunga sarariya apuri pshibiro kanagure mahu na yao di na yao erariya jama yichu dir. Tegayaro, aku ti lareya kaja balo donso, intermittent fasting so biro, twen bi biola jaja. Ma aro, gora wada ubo sauna we, dudu we. Mene bengli u sabi, masara u, sachau na ilo, sadau na ilo, masara u, naude ayo dema sao. Eri jare ma masave ne yili tau bi niche apse ne kana gure ma shire apu asiri ekonomu laungjuan biro tua du tansen dora ara. Tasa ni tua laung komu laung nai no huna yau di na yau. Ero huna tua di na tua biro wecha asiri topi kwese kuda ne so biro era ria lo di shoko ta biro yoga di pila. Tajamu nyosam yaga posani mati nyuta asura tini hotara. Yani solusi soma ora bire eri zaga bare ora bari momale bare. Etu aji waisa sarana tamba nolo sure nyosam yaya neva yo jau achene adinya sure teme sarana achen sure teme posani mati nyuta bare. Neva yo chenosi Sane saina lalu sa saine, no, ba iban dan ningan sa ta bi yonga ri pi bulu lu ni ba yong on diya chen hai ma ru, ta jau bulu ni ba yong jong diya re ma, po sa ni ma di nyu ta ku sa re sa ne pa te bi ro, a dai da ta ku, ti ya me ku ne te na ma te na le a dai da ta ku, pe, sa na ne sa ya me pa ma na sa le a dai da ta ku pe. No, ko nette mette nga dain dhata khu. Saya me pamana dain dhata khu. Eri dain dhata dain same suno shinye, chamayi shuro nga le manne. Nyasabhya kura nga yahanari, yahani gu hore, nga ha mne tathaphe saare, saje nyao, nga ma avara sure yoga myu, ate nga sure yoga myu. Avara sure yoga ga, na chien kai khe pshara u, Trilu hamyu avara lu kore. Atinga sore yoga ga tui duru kuki biore si juru. La nalung yoga ru, nalung tui jo pita ru. Ela miuri atinga lu kore. Atinga ya debe. Ate mui wan chong alung lupu keke la re yoga wir na miu lu sulu. Luji lai do kau me, pamari yara tati yoga lu kore. Ela. Lom lom he ne ni yare yoga miu, lom lom he more. Eri lu ate nga sure yoga miu le nga mam shivu re, abara sure yoga le nga mam shivu. Atai ta le laho ta na, tato le le ta na ne palawa kong a le si re. Ta jamu tenu le te ta phe sa ja asu yahani ho, pai phus ne pyo ra mo, achiu fo pya biro. Era go digi ni kido, anau dainga luria nene tri tami lalu, jama yi shuronga chire kajaro, era intermittent fasting lu turuwa tongla re sakata kuwa, chare ma, era yasabya hore tiaro tiabe, am kai ni ni re tuwa tiaro pio piaro, era yahano re go. Sokha lu saya me sa ahara miu. Nyasab ya kwenbyu thadi dwe chong. Jamma jare yane. Oma jamma re guro ma shivula lu so dhara lu khana gu yedwa wa. Pingu ha chote re bukuri ro shima po no. Toto miyasu ha tore daune di lu ni cha jamma jare lu. Dha sara ne pate la. Wotha ne pate re ga cha bandhu kula shivura ne daya papisa. Nyasab ya dadana ro sala re che ma. Perekare kuma ka ma tinga le lukwe mshiu. Nyasab ya lura le lama khanse. Phyangku re nga ro.
တော့ထက်လာတဲ့အချိန်မှာဂတိကရပြမကြီးကကြာဖွင့်နေကရရှိပြီပြမပြမတင်းထားတဲ့ကြာတဲ့ကရတဲ့ပြိခရာရှိပါခုခေတ်ရတဲ့ကြာတဲ့ငါမဟုတ်ဘူးเนาะကြာတဲ့ကရတဲ့ပြိခရာရှိပါတင်းကန်းနဲ့မဟုတ်ဘူးပြိခရာရှိပါကြာဘူးကြီးတဲ့မှာကဘာဥကာလမှာရှိလာတဲ့ဟာကိုဆွလို့ရပေါ့ အဲ့ဒီကြာဘူးကြီးတဲ့ကကဘာဥကရေကဖျားလောင်းနေအတွက်ထူးခြားသောဖြစ်ပေါ်နေတဲ့ယဟန်သုံးပရိခရာတွေကိုလှူတာအဲ့ဒါကိုလက်ခံပြီးတော့6နှစ်တရားကျင့်တယ်အဲ့ဒါဝေယုံအဲ့ဒီသဘေ3-6နှစ်အဲ့ဒါလို့ရသော်ဗျာကိုယ်တိုင်ကိုကဒီတင်ငန်းဝေါ်လာတော့ယဟန်ဖြစ်လာတဲ့ယဟန်နေပုဂ္ဂိုလ်တွေကြတော့ ရှင်ကုန်တင်ညာတို့ကစအိဘိက္ခုခေါ်တဲ့ပုဂ္ဂိုလ်တွေကြတော့အဋ္ဌိမယပတ္တစီဝရလို့ခေါ်တယ်သူတို့ကုသကောင်းမှုတွေလုပ်ခဲ့သည့်အတွက်ကြောင့်မြတ်စွာဘုရားကယဟန်လို့အိဟိဘိက္ခုယဟန်လာခဲ့ပါခါတော်ဓမ္မတရားကိုငါကောင်းမှန်မှန်ကန်ကန်ဟောထားတာဖြစ်တဲ့ယုံကြည်စိတ်ချရတဲ့ငါဟောတဲ့တရားအလွယ်မှမရှိဘူးစရအပြမစရိယံတမဒုက္ခတအတ္တကရိယာယံ ရှင်ဒုက္ခကလွတ်ဖို့အတွက်ဖြမစရိယဆိုတဲ့အကျင့်မြတ်ကိုကျင်းလို့ဒီစကားဆုံးလိုက်တာနဲ့တပြိုင်နက်တကယ်သူတော်စင်းနေဝတ်တဲ့အဝဟာဒုက္ခနာကိုပါမှာဝုတ်ပြီးဆွပြီးဒီလိုတခါနဲ့ပုံစံပေါ်တခါနဲ့ဖြစ်လာတာအဲ့ဒါကိုအဋ္ဌိမယပတ္တစီဝရလို့ခေါ်တယ်တကူတော်ဖြင့်ပြီးတယ်ဆိုတာဘုရားတကူနဲ့ပြီးတာမဟုတ်ဘူးမြတ်စွာဘုရားရဲ့ဒီ သူအတိတ်ဘဝကလှူခဲ့တဲ့ကုသကောင်းမှုနဲ့မြတ်စွာဘုရားကခေါ်လိုက်တာနဲ့ဥပမာဗာနဲ့တူတော့ဆိုရင်နေရောင်တင့်လို့ကြာပွင့်နေဆိုလို့မပွင့်နေကြနေဘလောက်ထိုးထိုးညှိုးတာသွားမှာပွင့်မှာမဟုတ်တာအဲ့တော့ကြာကလည်းပွင့်မဲ့အနေထားနေရောင်ကလည်းတင့်တဲ့အနေထားမျိုးနေရောင်တင့်လို့ကြာပွင့်တာလို့မြတ်စွာဘုရားခေါ်လိုက်တဲ့စကားတော်ကဖွင့်ပေးလိုက်တဲ့သဘောပဲဖြစ်တယ်အဲ့တော့ အတိတ်ဘဝကကုသကောင်းမှုတပည့်သင်္ကန်းကိုလှူပြီးတော့စုပန်ခဲ့တဲ့ပုဂ္ဂိုလ်မဟုတ်ဘူးဆိုလို့ရှိရင်အေဝေကုခေါ်ယူနေတဲ့သင်္ကန်းရမှာမဟုတ်ဘူးเนาะဒီလိုလည်းရှိတယ်အဲ့တော့မြတ်စွာဘုရားပေးတာတော့မဟုတ်ဘူးသို့တော်မြတ်စွာဘုရားခေါ်လိုက်တဲ့အချိန်မှာရဟန်းဖြစ်သွားတယ်ဆိုတဲ့အတိတ်ပဲဆုလို့တဲ့အဲ့ဒါအေဝေကုအဲ့ဒါလို့အစပိုင်းမှာအလိုနေကြတော့လဲနောက်ပိုင်းကြတော့ သမန်မိသားစုဘဝကိုဆုံးလွတ်ပြီးတော့ယဟန်ခံလာကြတယ်အဲ့ဒီပုဂ္ဂိုလ်တွေဟာပန္နကုသင်္ကန်းကိုပဲသင်္ကန်းတထည်မိမိတို့ပါလာတဲ့အဝတ်လွမ်းသွားမယ်ရိသွားမယ်ဆုတ်သွားမယ်ဆိုလို့ရှိရင်ပန္နကုသင်္ကန်းမဲဝေယုံကြရတယ်နောက်တစ်ခါအဲ့ဒီလိုနေရာကနေမြတ်စွာဘုရားသင်္ကန်းလှူခွင့်ကိုတော်လေးကြာမှဆရာဇေယျကကြီးရဲ့လက်အောက်ထပ်တော်မှာညရာခွင့်ပြုလိုက်တာ ထိုင်းနောက်တော့ဂဟပတိစီဝရလို့ခေါ်တယ်တကားတွေလှူတဲ့သင်္ကန်းကိုလက်ခံဝင်ရတော့ဒါသာသနာတော်မှာပစ္စည်းလေးပါပေါ်လာပုံကိုအချင်းချုပ်ပြောပြတာကျောင်းဆိုတာကြတော့ရုခမူလသေနသနနေသယပပိစ္ဆာရှေးတုန်းကကျောင်းကံဆိုတာမရှိဘူးတပင်ရင်တပင်အောက်မှာတို့တဘာဝလှိုင်းကူးတွေမှာတို့အဲ့ဒါလို့နေရာမျိုးတွေတုတ်တန်စေရတို့ဒီလိုနေရာမျိုးတွေမှာယဟန်နေကြတယ်နောက်ပိုင်းမှာရာဇဂျိုးစထေးက ဒါတွေကိုမြင်ပြီးတော့ကျောင်းဆောင်လူကျင်တဲ့စိတ်ပေါ်ပြီးမြတ်စွာဘုရားကိုခွင့်တောင်းတဲ့ယဟန်နေရာခွင့်တောင်းပေးတဲ့အခါမှာကျောင်းဆိုတာပေါ်လာတယ်အဲ့တော့ဒီနောက်မှာကျောင်းလူခွင့်ဆိုဖြစ်လာတာเนาะနောက်ပိုင်းမှာကျောင်းလူခွင့်ပြန်လာခုကနေ့ခေတ်မှာကျတော့ဆွမ်းသင်္ကန်းကျောင်းစေးဆိုတာပြည့်ပြည့်ဝဝယဟန်တန်ကတွေကိုလှူဒန်းခွင့်ရသည့်အတွက်ကြောင့်မြတ်စွာဘုရားဘာလို့ခွင့်ပြုတော့လို
kudupse bazi. Lukayare jahani maleve, swandwe, tingandwe, chandwe. No, tawom debasi ne sure juje, a junamu chibi, yasabia quimuralu. Yasabia bekawe chibi, a chupse puya de, signomiro, quimurapid. E jang sofu, quimure, kama. Something and John Sailor, you see, never looted him, eh? Bear Lugo, Gonzo, no, yes, of your
ောင်းလူကိုပဲအဓိကထားဟောတာများတယ်။အဲ့တော့ဘာဖြစ်လို့ကြောင်းလူတာကိုအဓိကထားတာတော့ကုန်ကြစိတ်များလို့လားဒီလိုမဟုတ်ဘူး။ရိုးရိုးလေးစဉ်းစားကြည့်။ဆွမ်းဆိုတာတခါစားပြီးရင်ထမင်းအသက်9ရက်ဆိုမသေးဘူးအတွက်9ရက်ပဲသူကတအမခံနိုင်တယ်ဒီထမင်းတခါစားရင်နော်ဟုတ်တော့သူကမထိန်နိုင်ဘူးစားထားတဲ့ပုဂ္ဂိုလ်မှာ9ရက်ကပို့ပြီးတော့တတ်မရှိနိုင်ဘူးဒီထမင်းရဲ့အနေနဲ့ဒါကြောင့်မို့သူရဲ့တက်တန်းကနည်းတယ်အဝတ်ဆိုတာလည်းပဲကြာရှည်ခံတဲ့အရာမဟုတ်ဘူးဆေးဆိုတာကြတော့လိုအပ်တဲ့အခါမှာလိုအပ်တယ်မလိုအပ်တဲ့အခါလည်းရှိရတယ်ပေါ့အဲ့တော့ကြောင်းဆိုတာကြတော့ကြည့်ကျောင်းဆောင်လှူထားလိုက်ပြီဆိုတဲ့အခါမှာကျောင်းဟာအနှစ်340အနှစ်450အနှစ်100ဆိုလို့ဆောက်လုပ်တဲ့ပစ္စည်းအတိုင်းတာအရာသူကတက်တန်းရှည်ကြတယ်တက်တန်းရှည်ပြီးတော့အဆောင်ဦးတဲ့နေတဲ့ပုဂ္ဂိုလ်တွေကိုအကျိုးပြုမှုဟာရှည်ကြတယ်ပေါ့ဒါကြောင့်မို့ကျောင်းအလှူကိုရသော်ဗျာအကောင်းဆုံးလို့ဒါစဉ်းစားတွေးခေါ်ခြင်းအဲ့တိုင်းပဲတွေးရနော်ဒီလှူတဲ့ပုဂ္ဂိုလ်ကလှူလိုက်လို့ကျောင်းလှူလိုက်လို့အဲကျောင်းထဲမှာဝင်ရောက်နေထိုင်တဲ့ပုဂ္ဂိုလ်ကိုကျောင်းကဘာအကျိုးပြုတော့လို့ဆိုတဲ့အခါလုံခြုံမှုဆိုတဲ့အကျိုးတစ်ခုပေးတယ်။နေပူလေပူဒီရာသီဥရဒဏ်တွေကလုံခြုံသွားတယ်။နေပူရင်လည်းမပူတော့ဘူး။မိုးရွာရင်လည်းလုံခြုံသွားတယ်။အဲ့ဒီအကျိုးတွေကိုကျောင်းကပေးတာဒါတစ်ခုကျောင်းထဲမှာနေထိုင်ပြီးတော့တရားဓမ္မအားထုတ်မယ်ဆိုလို့ရှိရင်သူကစိတ်ချမ်းသာကိုချမ်းသာပို့ပြီးတော့ရှိတယ်။ကာယကဒုက္ခစိရတိကဒုက္ခနဲတယ်။ဒါကြောင့်မို့ချမ်းသာဒုက္ခအလုံးလုံးဖို့လည်းလွယ်ကူတယ်ဆိုတဲ့လေနတ္ထဒုက္ခတ္ထပုံခုံစရာနေရာတစ်ခုလုံခြုံစိတ်ချမှုကိုပေးခြင်းဒါကတက်မဲ့ဖြစ်တဲ့ကျောင်းကနေထိုင်တဲ့ပုဂ္ဂိုလ်ကိုအကျိုးပြုတာအလောကမှာတက်မဲ့တွေကလည်းအကျိုးပြုတာပဲလေနေပူတဲ့အချိန်သစ်ပင်ရိပ်အောင်ဝင်လိုက်ရင်အေးသွားတာဒါသူကအကျိုးပြုတာပဲပေါ့အဲ့လိုအကျိုးပြုမှုမှာလုံခြုံစိတ်ချခြင်းဆိုတဲ့အကျိုးနဲ့ချမ်းသာဒုက္ခဆိုတဲ့ဒီအကျိုးနှမျိုးကိုအကြောင်းကဖြစ်ပေါ်စေတယ်အဲ့ဒီဖြစ်ပေါ်စေတဲ့အကျိုးတရားတည်ပင်နဲ့ဆောက်လွှတ်လှူဒန်းတဲ့ပုဂ္ဂိုလ်စီဒီအကျိုးမျိုးကိုပို့ဆောင်ပေးတာပဲဖြစ်တယ်ပေါ့တခြားအကျိုးမဟုတ်လူလိုက်တဲ့ပုဂ္ဂိုလ်ကကိုလူလိုက်လို့ထိုပစ္စည်းကိုအသုံးပြုသုံးမဟုတ်ကိုလုံးလိုက်တဲ့အကျိုးတရားကတစ်ဖက်သားပေါ်မှာထင်ဟပ်သွားတဲ့အတိုင်းကိုပြန်ရတယ်လို့ဆိုတယ်နော်ကိုပြန်ရတာအဲ့တိုင်းပဲဒါမှမဟုတ်ဥပမာခုခေတ်ပြောရမယ်ဆိုရင်တော့ဩစတြေးလျကဘူမရင်းဆိုတဲ့လက်နက်လူဟာမျိုးပဲပြစ်လိုက်ရင်ပြစ်တဲ့လူစီပြန်ရောက်လာတာအဲ့ဒါလည်းပဲကုသကံအကုသကံဆိုတာကိုလှုပ်လိုက်လို့ရှိရင်လှုပ်သူထံပြန်ရောက်တယ်။နော် reaction သဘောတရားပဲဒါ။လှုပ်တဲ့သူစီပြန်ရောက်လာတာပဲ။ဥမာမဲ့ကိုကလူတစ်ယောက်ကိုလက်ကျိုးအောင်လှုပ်လိုက်လို့ရှိရင်အဲ့လက်ကျိုးမှုကကိုစီပြန်ရောက်လာ။အဲ့ဒီဒုက္ခကိုစီပြန်ရောက်လာ။လူတစ်ယောက်ချမ်းသာတော့လှုပ်လိုက်ရင်အဲ့ချမ်းသာမှုစီကိုစီပြန်ရောက်လာတယ်။ဒါကံကြမ္မာရဲ့သဘောဝတရားပဲ။တနေ့တစ်ချိန်အနေနဲ့အပြန်ကိုစီပြန်ရောက်တယ်တဲ့အဲ့ဒီလိုအကျိုးကိုတွက်ဆကြည့်လိုက်လို့ရှိရင်ကျောင်းဆောက်လှူခြင်းအပြင်ကျောင်းပေါ်မှာမြည်သူမဆူနေထိုင်တဲ့ပုဂ္ဂိုလ်ကိုကျောင်းကအကျိုးပြုလိုက်တာအချင်းညုတ်အပြင်နှစ်ခုရှိတယ်ရာသီဥရုတွေကိုပုံခိုဖို့အတွက်လုံချိုရာသီဥရုဓာတ်တို့မှချင်းရင်းလေးစားတဲ့ဓာတ်တွေအဲ့ဒီအတွက်ပုံခိုစရာတစ်ခုလုံချိုစေချမှုတစ်ခုရတယ်နောက်တစ်ခုကကိုချမ်းသာစိတ်ချမ်းသာဆိုတဲ့ဟာတစ်ခုရအဲ့ဒီအကျိုးနှစ်ခုကိုအကြောင်းကကျေးဇူးပြုတယ်ကျေးဇူးပြုသည့်အတွက်ကြောင့်အကြောင်းတကအကြောင်းမာတွေကလည်းအဲ့ဒီအကျိုးကိုရတယ်ဒါကြောင့်မို့အကြောင်းအလှကတင်ပေါင်းများစွာအကျိုးပြုတာဖြစ်သောကြောင့်မြတ်စွာဘုရားကဝိဟာရတဏံတန်ခတ်တအခံဗုဒ္ဓေနဝဏိတံတို့တခြားပစ္စည်းတွေလှူတာနဲ့မတူဘဲနဲ့အကြောင်းအလှကြတော့အကောင်းဆုံးလို့ချီးမွမ်းတာဖြစ်တယ်ဟောအာမိသဒါနလို့ဆိုတဲ့အလှူတွေလှူကြတာရှိတယ်။အာမိသဒါနဆိုတာပစ္စည်းဝတ္ထုလှူတာ။အဲ့ဒီအလှူတွေထဲမှာအကောင်းဆုံးအလှူတစ်ခုကိုပြောပါဆိုရင်အဆောက်အဦဆောက်လုပ်လှူတာအကောင်းဆုံးလို့သူဆိုတယ်။သူ့ရဲ့ကောင်းတဲ့ဒါနမျိုးမရှိတော့ဘူး။
โอ้ธรรมดาน่ะจ้ะรอกองแท้หลุดหลุดมันบ่ฮู้เนาะอามิธาดานะปิสิวุฒุหลุดได้แท้มั้ยเจ้าหลุดอ่ะอกองสมมั้ยลูกเวลามาตุฏฐานมากองตระเรกองน่ะยื้อเฉยไปได้คําเจ้าหลุดอ่ะอกองสมมั้ยดาเพียงเจ้าหลุดได้กองน่ะฉิได้ล่ะสอตระเรกองสอดติล่ะไอ้เป้ยောက်ตาเลยตูจ้ะหลุดอ่ะบ่ฮู้ดอกตีล่ะเป้กูยောက်ตาเออหลุดฐานะเด้มันเจ้าหลุดญัตเตนุสุราญาสัพพะเยอะ ขอเปียวสมมาได้แท้แม้ดาทินชาได้บ่นอกแต่ขันนัตตะเดียวเยเมฆคนเนี่ยปะทะบีญัสสะพยาผีได้แท้แม้ต้อสะตัปปะตระโหติยောตระติอุปัตเตยสวนหลุลุษิงขွန်อาหลุยาหยอดเดอะวุหลุราก็อะสินโกตาสุปิหมู่หลุราเนี่ยตูเดเย็นหลุราก็ฉันตาหลุราเนี่ยตูเดสิมีหลุราก็ญัสสิหลุราเนี่ยตูเดถ้าอโจปุราเลดิโกเปาะปะ အဲ့ဒီလိုဖြေပြီးတော့ဆွမ်းလူလိုက်မဲ့ဒီဆွမ်းလူတဲ့ပုဂ္ဂိုလ်ဟာဆွမ်းကလူခန္ဓာကိုယ်အင်အားပလာကိုခွန်အားပလာကိုဖြစ်စေတာဖြစ်သွားကြောင်းခွန်အားလူလို့ခေါ်တာ။သင်္ခါအလူကြတော့လူဆိုတာလူမအဝတ်တောင်းမှအကွတ်ဆိုလို့အဝတ်စားတတ်တဲ့ရဲ့ဝလိုက်ရင်အယုတ်ဆိုးကြီးတန်တဲ့လူပဲကြီးပြွှေရွှေဖြစ်သွားတယ်။ဒါမှမဟုတ်အဝတ်ကလူကိုတင့်တယ်စေတယ်။ဒါကြောင့်အဝတ်လူတာဟာတင့်
ဒီပါတော့ဟောဒီဆက်ခုတော့စီမီလူကမျက်စိလူတာဘာကြောင့်လို့ဆိုရင်မျက်စိဘလောက်ပဲခေါင်းကောင်ညအမောင်ထဲမှာမြင်နိုင်တာမဟုတ်ဘူးအလင်းရှိမှမြင်နိုင်တာဒါကြောင့်မျက်စိလူပဲလို့အဲ့ဒါလို့နတ်တန်တယောက်ရဲ့အမေကိုတစ်ခုစီဖြည့်ပြီးတော့အဲ့ဒီအလုံးခွန်အားလဲပါတယ်နော် အစင်းနဲ့ပါတယ်ချမ်းသာသူကလည်းပါတယ်မျက်စိလူရလည်းရောက်တယ်ဆိုတော့အလှူမျိုးကပါတော့ဆိုရင်ကြောင်းလှူတာပဲဖြစ်တယ်ပေါ့ကြောင်းလှူခြင်းသည်သောစတပ္ပတရောဟောဒီယောဒရာတိဥပတ္တယံအဆောင်လေးတစ်ခုဆောက်လှူလိုက်လို့ရှိရင်ခွန်အားလှူတာလည်းဖြစ်တယ်အစင်းလှူရလည်းရောက်တယ်ချမ်းသာလှူရလည်းရောက်တယ်မျက်စိအလှူလည်းဖြစ်တယ်လို့ဘာဖြစ်လို့အဲ့ဒါလို့ဟောနိုင်ဘာကြောင့်သက်စွာဗျာဒီလိုဟောတာတော့လို့
ဒီနေ့ဒီအဆောက်အဦတွေဝင်ပြီးတရေးတမောမိအိဆက်လိုက်လို့ရှင်အားရပြန်ပြေးလာเนาะခြားခြင်းနေပြောင်းဝင်လာတယ်လို့ဆိုအဆောက်အဦကအကျိုးပြုလိုက်တာဘောဒုဟာအဲအားရပြန်ပြေးလာခီးသွားလို့မောလာလို့အဆောက်အဦတွေမှာဝင်နေလိုက်နားလိုက်လို့ရှင်အဲအားရပြန်ပြေးလာတယ်ဒါတစ်ခုအပြင်းမနေရင်လေးဘူးနေဘူးတိုက်သည့်အတွက်ကြောင့်အသားရညှို့နှွမ်းချောင်းတွေးလာ ว่าเจ้าเนี่ยဝင်နေလဲအဲ့ဒီအသားရဆိုပြီးလာဒါเจ้าကအချိုးပြူတာတကယ်เจ้าเนี่ยဝင်နေလို့ရှိရင်အပြစ်မှနေသလိုအပူဒဏ်အေးဒဏ်ဒုက္ခတွေမခံရဘူးချမ်းသာဒုက္ခရတယ်ဒါကြောင့်ဝင်ချမ်းသာကိုလည်းเจ้าကပေးတာပဲနောက်တစ်ခုကမျက်စိလူဆိုကြည့်နေနေဘူးတဲ့သွားလို့ရှိရင်လူရဲ့မျက်စိတွေမုံဝါးလာတယ်ကြာရှည်သွားလို့ရှိရင်မျက်စိတွေကြည့်မကောင်းရှုမကောင်းဖြစ်လာတယ် အဲ့ဒါအဆောက်အဦကကျိုးပြူတယ်လို့သူတို့ခေါ်တယ်။ဒါကြောင့်မို့မြတ်စွာဘုရားသောသတ္တဝါတော်ဟောဒီယောဒရာဒီဥပတေအဆောက်အဦလှူတာဟာအလုံးကိုလှူရရောက်တယ်လို့ကိန်းတရတုတ်တန်ယုတ်တနိခေမှာမြတ်စွာဘုရားဒီလိုခေါ်တာဖြစ်လို့အဲ့တော့တို့တွေခုလိုကောင်းကျိုးချမ်းသာကိုဖြစ်စေနိုင်တဲ့ပစ္စည်းလေးပါးထဲမှာ เจ้าอสอุสอลุหลุได้ยะปีโนสิทธิ์เทมาวันตาจินุหมู่ဖြစ်ရမှာဖြစ်တယ်ပေါ့အဲ့ဒါအနုမောဒနာဆိုတာအဲ့ဒါပဲဝန္တာဆရာအကြောင်းပြောပြတာเนาะကိုလို့တဲ့အလို့ရဲ့အကျိုးအပြစ်ကိုဆင်ញင်သုံးသက်ပြီးတော့ဝန္တာจินุหมู่ဟာတကယ်ထူးခြားတဲ့ကုသိုလ်ပီတိမျိုးဖြစ်တယ်အဲ့ဒီကုသိုလ်ပီတိမျိုးဖြစ်ပြီးတော့အစင်ထာဝရတတိယပြီ စိတ်နှလုံးအေးချမ်းနေမယ်ဆိုလို့ရှိရင်ကုသိုလ်တွေဟာထာဝရပွားများနေမှာဖြစ်လို့တရားပုံညာဘဝတ္တိအမြဲတမ်းကုသိုလ်တွေရနိုင်တဲ့အလှူမျိုးဖြစ်တယ်ဆိုတာကိုအာရုံပြုပြီးတော့ကုသိုလ်တရားဖြစ်ပွားအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း
Ke arana so. Shin phaya. Shin phaya. Phaya ruido ruddi. Phaya ruido ruddi. Buddha myaswa. Buddha myaswa. Tadana ro myajji ne. Tadana ro myajji ne. Chongjaya. Chongjaya. Jani khawe. Tarana gondi lago. Saudi Japile, Saudi Japile, Dayanamago, Dayu Javago, E. Damada Haya, Dadana Senda, Chanda Edwinai, Jahan Shindu, Midu Meso, Dayada Mapshe, Trendo Nitaya, Chandaya, Sidan Laye. G60 Chongzong Ego Kabiya Kuti Ephesian Sao Lo Yue Sudan Mako E Adanado Nyaji A Puso Mako E Chong Lu Puso Wego Sen Jimbaya Sene Kawe Angado, Shimyadu A, Tadaba Wutu, Susuru Go, Luranya Bago E, Yeni Yaku, Atobulo Yado, Igamudi, Neven Chana E, John Tauba, Chiba Sidri, Igamu E. Apova Gao, Siuzwa, Divido Mia, Nitaya, Ingi Harunai, Sija Gono, Nabano A, Kudu Mia, Wingabago E, Kudu Puya, Tamada Haya, Tadana Senda. Iriya nai, Sija gono, na baunu a, kudu amya, winga bago I, miba bova, seadamaru a, kudu amya, winga bago I, sui hong miu hong, mi hong pa hong, pogu baunu a, kudu amya, We have a go eat. Don't let it go. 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 Don't let it go.